မင်းသားနဲ့မင်းသမီးကမကြခင်လက်ထက်ရတော့မယ့်အခြေအနေမှာရှိပေမဲ့သူတို့နှစ်ဦးကြားမှာချစ်ချင်းမေတ္တာတော့မရှိခဲ့ပါဘူးမင်းသမီးကရဲရဲနဲ့အဆောင်တက်ခေါင်းဆောင်ကိုချစ်နေပြီးမင်းသားလေးကိုပိုင်ချစ်သူတယောက်ရှိခဲ့ပါတယ်ရွေးချယ်ခွင့်မရှိလို့လက်ထက်ရမယ့်အချိန်မှာပဲပိုးလူသားတယောက်မင်္ဂလာပွဲထဲကိုဝင်ရောက်လာပြီးမင်းသမီးကိုခေါ်ထုတ်ဖို့ကြိုးစားခဲ့ပါတယ်ဘရင်ကချစ်ချင်းစစ်သားတွေကိုတားဆီးခိုင်းပေမဲ့မင်းသားကကိုယ်တိုင်မင်းသမီးကိုကယ်တင်လို့စစ်သားတွေကိုတားလိုက်ပါတယ်မင်းသားနဲ့ပိုးလူသားကြားမှာယုံရင်ဆန်ခတိုက်ခိုက်ဖို့ဖြစ်ပွားပြီးအခွင့်အရေးကိုအသုံးချကမင်းသမီးကတကားဘက်ကိုပြေးထွက်သွားပါတယ်လူအများရဲ့အော်ဟစ်အားပေးတဲ့ကြောင့်မင်းသားတတိလော့သွားခြင်းပိုးလူသားကသူ့ကိုဖမ်းမိသွားပါတယ်မင်းသားကပိုးလူသားကိုတကားအဖင်ဘက်ထုတ်ပစ်လိုက်ပြီးကိုယ်တိုင်အောင်မြင်တယ်လို့ခံစားနေချိန်မှာပဲပိုးလူသားကသူ့ကိုပြန်ဆွဲပြီးတကားကိုပိတ်လိုက်ပါတယ်လူအုပ်ကြီးနဲ့ဝေးသွားချိန်ပိုးလူသားကမင်းသားကိုဖတ်ပြီးပျော်ရွှင်စွာရင်မိုးလိုက်ပါတယ်ဒီအရာအလုံးဟာမင်းသမီးနဲ့မင်းသားတို့မလိုလားတဲ့လက်ထပ်ပွဲကနေလွတ်မြောက်ဖို့စီစဉ်ထားတာဆိုတာပေါ်လွင်လာပါတယ်ပိုးလူသားကမင်းသားနဲ့မင်းသမီးကိုခေါင်းပေါ်မှာထမ်းပြီးကောင်းကင်ထဲကိုပြန်တန်းထွက်ခွာသွားခဲ့ပါတယ်သူတို့နောက်ကိုလိုက်လာတဲ့ဘရင်ကချစ်ချင်းစစ်သားတွေကိုစူးစီးပြီးလိုက်ဖမ်းလိုက်ပါတယ်ပိုးလူသားနဲ့မင်းသားတို့တယောက်ကိုတယောက်ချစ်ချောင်းဝင်ခံနေချိန်မှာပဲမြောက်တခြင်းလာထိပြီးသူတို့ကောင်းကင်ထဲကနေကျသွားခဲ့ပါတယ်မင်းသမီးနိုးလာတဲ့အခါသူမရဲ့ဖခင်ဘရင်ကပိုးလူသားကိုတတ်ဖို့ဓာတ်ကိုမြောက်ထားတာကိုမြင်လိုက်ရပါတယ်မင်းသမီးကချက်ချင်းပြေးသွားပြီးတားဆီးလိုက်ပြီးဖြစ်ခဲ့သမျှအမှန်တရားအလုံးကိုပြောပြခဲ့ပါတယ်သမီးရဲ့ဝမ်းနဲ့နေတဲ့မျက်နှာကိုမြင်ရတဲ့အခါဘရင်ကအဖြစ်ရှိသလိုခံစားရပြီးသူမရဲ့တောင်းဆိုချက်ကိုချက်ချင်းသဘောတူလိုက်ပါတယ်နန်းတော်ကိုပြန်ရောက်တဲ့နောက်ဘရင်ကမင်္ဂလာပွဲအသစ်ကျင်းပခဲ့ပါတယ်ဒီတစ်ခါလက်ထက်သူတွေကမင်းသားနဲ့မင်းသမီးမဟုတ်တော့ပါဘူးမင်းသားနဲ့ပိုးငယ်လေးချစ်ပါတယ်ပိုးငယ်လေးကမျက်လုံးဖွင့်ပြီးမင်းသားကိုမြင်ချိန်ချက်ချင်းပိုးလူသားအဖြစ်ပြောင်းလဲပြီးမင်းသားစီကိုမနာပဲပြေးသွားပါတယ်ယေစီပရောဟိတ်ကမင်္ဂလာပွဲပြီးဆုံးကြောင်းကြေညာလိုက်ချိန်သူတို့နှစ်ဦးအချင်းချင်းမရှောင်လွဲနှမ်းလိုက်ကြပြီးမင်းသားကပန်းစည်းတစ်စီးဖန်တီးကမင်းသမီးစီကိုပြစ်ထားလိုက်ပါတယ်မင်းသမီးကတတိစုပြီးအဆောင်တက်ခေါင်းဆောင်ကိုချစ်ကြောင်ဖော်ပြချိန်သူကစကားမပြောဘဲပန်းတပွင့်ကိုခူးပြီးသူမရဲ့နားဘေးမှာတင်ပေးလိုက်ပါတယ်ဒီလိုနဲ့သူတို့အားလုံးပျော်ရွှင်စွာနေထိုင်ကြပါတယ်